အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ CapCut Software နဲ့ Video Editing လုပ်တဲ့ခါမှာကျွန်တော်မြန်မာစာတန်းထိုးတဲ့နည်းလမ်းလေးကိုဒီဗီဒီယိုမှာကျွန်တော်မျှဝေခြင်းပါတယ်ဒါကတော့ဒီ CapCut Software ကိုအခုမှစတင်အသုံးပြုမဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်ဒါ CapCut Software ထဲမှာဆိုရင်ဒီကျွန်တော်တို့ဒီမြန်မာစာတချို့ဖောက်တွေဆိုရင်မမှန်တာရှိတယ်ပေါ့နော်အဲဒါကြောင့်မလို့CapCut Software ထဲမှာကျွန်တော်ဒီမြန်မာစာအသုံးပြုမယ်ဆိုရင်ကျွန်တော်ဒီကွန်ပျူတာထဲမှာဆိုရင်လည်းဒီ Win ဖောက်တွေကိုကျွန်တော်တို့ download လုပ်ပြီးတော့ဒါ install မောင်းပြီးထည့်ထားဖို့လိုပါတယ်ကျွန်တော်ဒီဇော်ဂျီနဲ့ပြည်တော်စုလောက်နေတဲ့ကျွန်တော်တို့အဆင်မပြေပါဘူး။ဘာကြောင့်လဲဆိုတော့ဒီ CapCut Software ထဲမှာကြတော့တချို့ဖောက်တွေကကြတော့ဒီစက်လုံးကမမှန်ဘူးပေါ့နော်။ဒါကြောင့်မလို့ဒီ Win ဖောက်တွေကိုကျွန်တော်ဒီဖောက်အစုံပေါ့နော်Win ဖောက်တွေရောကျွန်တော်ဒီ WF ဖောက်တွေရောအားလုံးကိုကျွန်တော်ကိုယ့်ကွန်ပျူတာထဲမှာထည့်ထားဖို့လိုပါတယ်။ဒါမှလည်း CapCut Software ထဲမှာမြန်မာစာအသုံးပြုလို့အဆင်ပြေမှာဖြစ်ပါတယ်။ဒါအဲ့ဒီဖောက်တွေကလည်းအကယ်၍ကိုယ့်ရဲ့ကွန်ပျူတာထဲမှာမရှိသေးဘူးဆိုရင်ဒီကျွန်တော်ဒီဗီဒီယိုရဲ့အောက်မှာကျွန်တော် link လေးထည့်ပေးထားပါမယ်။ညာဝင်ရောက်ပြီး download လုပ်လိုက်ပေါ့နော်။ဒီ description နေရာမှာကျွန်တော်ထည့်ပေးထားပါမယ်။ Okay အဲ့တော့ဗီဒီယိုတိဖြတ်တဲ့နေရာမှာကျွန်တော်တို့ဒီမြန်မာစာထည့်တဲ့နည်းလမ်းလေးကိုဒီလိုမှကျွန်တော်မျှဝေမှာဖြစ်ပါတယ်။အခုမှစတင်အသုံးပြုတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းလိုက်ပြီးလေ့ကျင့်ကြည့်လို့ရပါတယ်။လေ့လာကြည့်လို့ရပါတယ်။အဲ့တော့ကျွန်တော်ဒီမှာ CapCut Software ဖွင့်လိုက်မယ်။ကျွန်တော်ကအားရှင်းဆိုအတီတောင်းနေတာ။โอเคဒီမှာဆိုရင်ကျွန်တော်က new project ကိုကျွန်တော်ယူလိုက်မယ်โอเคဒီ import တွေကနေပြီးတော့มาကျွန်တော်က video file တစ်ဖိုင်ကျွန်တော်ယူလိုက်ပါမယ်တယ်လည်းနဲ့ဆွဲထည့်မယ်โอเคဒါကျွန်တော်ကဟိုစာတန်းထိုးมาဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ text ကိုကျွန်တော်ယူလိုက်မယ် text ထဲကနေมาကျွန်တော်ဒီ default text ကိုယူပါမယ်โอเคဒီနေရာမှာကျွန်တော်တို့ကဒီ keyboard ပေါ်မှာကျွန်တော်တို့ဒီ key widget ဖွင့်ထားတယ်ဆိုရင် keyboard ပေါ်မှာ key widget ကိုပိတ်လိုက်ပါအဲနောက်ပြီးတဲ့ကြတော့ကျွန်တော်ဒီနေရာမှာပေါ့နော်ဒီနေရာမှာဆိုရင်လည်းကျွန်တော်တို့ဒီအခြားဒီပြည်တော်စု font တွေကျွန်တော်ချိန်ထားတယ်ဆိုရင်လည်းသူ့ရဲ့ဒီကျွန်တော်ဒီ English United ကိုပဲကျွန်တော်ရွေးချယ်ထားလိုက်ပါဒီနေရာမှာကျွန်တော်တို့ဒီစာမရိုက်ခင်မှာကျွန်တော်တို့အသုံးပြုမဲ့မြန်မာ font ကိုအရင်ဆုံးရွေးပြရမှာဖြစ်ပါတယ်ဒီ software ထဲမှာကြတော့မြန်မာဖောက်အားလုံးကိုသူကဟိုတိတ်အလုံးမလုံးဘောနော်အလုံးမလုံးဆိုတာဒီစက်လုံးတွေကမမှန်တာဘောနော်ကျွန်တော်တို့ဒီပြည်တော်စုဖောက်မှာလည်းမမှန်ပါဘူးကျွန်တော်ဒီစက်ထဲမှာဆိုရင်ပြည်တော်စုဖောက်ရိုက်တဲ့အခါမှာရှေ့နဲ့နောက်နဲ့လွှဲနေတာတွေရှိတယ်ဒါကြောင့်ကျွန်တော်ကဒီ WF ဖောက်တွေကျွန်တော်ဒီ Win ဖောက်တွေကိုအစုံကျွန်တော်တို့ကွန်ပျူတာထဲကိုထည့်ထားဖို့လိုပါတယ်ဒါမှမဟုတ်ဖောက်တစ်ခုကမမှန်ဘူးဆိုရင်နောက်တစ်ခုနဲ့ကျွန်တော်ချိန်ပြီးဒီကိုမှန်တဲ့ဒီစက်လုံးမှန်တဲ့ဖောက်ကိုအသုံးပြုပြီးတော့ဒီဗီဒီယိုဒီထဲမှာကျွန်တော်ထည့်ပြီးအသုံးပြုအောင်ပါဗောနော်အဲ့တော့ကျွန်တော်ဒီမှာ system ပေါ်မှာတစ်ချက်နှိပ်လိုက်မယ်ဒါဒီ default ဆိုတဲ့ဒီစာကြောင်းကျွန်တော်ကစာမရိုက်သေးဘဲနဲ့ဗောနော်ပထမဆုံးကျွန်တော်တို့ကဒီကိုအသုံးပြုမဲ့ font ကိုအရင်ရွေးပြရမယ်သူ့ကိုကျွန်တော် system ပေါ်မှာတစ်ချက်နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော် okay ဒီမှာဆိုရင်ကျွန်တော်ဒါအသုံးပြုထားတဲ့ font ဗောနော်ဒီ font တွေဆိုကျွန်တော်ကအသုံးပြုလို့ရတယ်ဒီမှာဆိုရင်ကျွန်တော်အောက်ကိုဆွဲချပြီးတော့ဒီလောက်မှာကျွန်တော်အသုံးပြုမဲ့ font ပဲရှိတယ်။ဒီထက်မှာသူက font ကအများကြီးရှိတယ်နော်။ဒီထက်မှာ font တွေကအများကြီးပါပါတယ်။ဒါကြောင့်ကျွန်တော်တို့ဒီမြန်မာ font တွေဆိုတော့ဟိုအောက်ဆုံးမှာတွားပြီးကြည့်လို့ရတယ်။ဒီမှာဆိုကျွန်တော်ရှိရပါတော့။ဟိုကျွန်တော်ဆွဲလိုက်တာများပါပြီ။ကျွန်တော်ဆွဲလိုက်တာအများများပါsystem ကိုပြန်နှိပ်မယ်ကျွန်တော်ဒီမှာဖြည်းဖြည်းချင်းညကျွန်တော်ဒီကသွားမယ်ကဲယူဒီကနေပြီးတော့မဆွဲချင်ဘူးဆိုဒီအောက်မှာစိုက်နေတယ်ကျွန်တော်မြားလေးပေါ်မှာဟိုမောက်တင်လိုက်တာနဲ့ तू ကခုနလိုပဲ auto ပြေးနေမှာပါနော် तू ကအရင်ကြီးမြန်လို့အဲ့ဒါကကြတော့ okay ကျွန်တော်အသုံးပြုမယ် font ကိုကျွန်တော်ရှာကြည့်မယ်
တချို့စလုံးတွေမှာကြတော့ကျွန်တော်ဒီမြန်မာစလုံးโอเคဒီမှာဆိုရင် तू อ่ะဒီမြန်မာစာကြားထဲမှာ तू อ่ะအင်္ဂလိပ်စာတွေပါနေเนาะဒါဒီလိုမျိုးဆိုရင် तू อ่ะကျွန်တော်မမှန်ပါဘူးเนาะဒီလိုမျိုးတွေဆိုရင်ဒီလိုမျိုး तू อ่ะအင်္ဂလိပ်စာတွေညှက်နေရင်တော့ तू อ่ะမှန်မှာမဟုတ်ပါဘူးdefault ကိုကျွန်တော်ရိုက်ကြည့်မယ် default ကိုရိုက်ကြည့်မယ် okay default ကကျတော့မှန်တယ်နော် default ကကျတော့မှန်တယ် okay ကိုအသုံးပြုမဲ့ default ကဒီလိုပထမဆုံးကိုကျွန်တော် default ကိုရင်ရွေးပြီးတော့မှမှန်တယ်ဆိုမှကျွန်တော်တို့လိုက်ပြီးအသုံးပြုပါနော်ဒီမှာဆိုရင်လိုက်ပြီးချိန်ကြည့်လို့ရတယ်ဒီဖောက်လက်မှန်တယ်ကဲ၍ဒါ Mac Studio ရဲ့ကွန်ပျူတာထဲမှာကျွန်တော်ဒီ WF ဖောက်တွေကျွန်တော်ဝင်းဖောက်တွေကိုမထည့်ရသေးဘူးဆိုရင်အကဲရို့ဟိုမရှိသေးဘူးဆိုရင်ကျွန်တော်ဒီဗီဒီယိုရဲ့ description နေရာမှာကျွန်တော် link ထည့်ပေးပါမယ်เนาะအဲ့ဒီ link ထဲမှာဝင်ရောက် download လုပ်ပြီးတော့ install မောင်းပြီးထည့်လိုက်ပါဒါဆိုရင်အဆင်ပြေတယ်ပေါ့เนาะဒီကက်ကက် software ကြတော့ fault တိုင်းကိုသူကအလုပ်ဟိုမစမမှန်ဘူးပေါ့เนาะဒါကြောင့်မလို့ပါ fault များတဲ့အခါကြတော့ကျွန်တော်တို့ကဟိုမှန်တဲ့ fault ကိုပဲရွေးပြီးတော့အသုံးပြုလို့ရတယ်ဒါကြောင့်မလို့တော့ဟို fault တွေအများကြီးထည့်ခိုင်းတာပေါ့เนาะကျွန်တော်ဆက်ထဲမှာတော့အရင်နဲ့ကကျွန်တော်ကထည့်ပြီးသားဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့ဒီမှာဆိုရင်ကျွန်တော်တို့ရဲ့မြန်မာပေါက်တွေအများကြီးရှိတယ်အတိအမှဆိုတော်တော်များများဒါမှန်တာတွေတွေ့တယ်เนาะဒီမှာဆိုရင်တော်များများမှန်တယ်ဒီမှာဆိုရင်လည ဒီကြောင်ချိန်နိုင်မယ်ဆော်ရီဒီမှာသူ့ရဲ့ fault site ဒီမှာရွေးရမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီလိုရိုက်ပြီးသွားပြီဆိုရင်ဒီအောက်မှာဆိုရင် color ရွေးလို့ရတယ်ဒီထဲမှာကိုကြိုက်နှစ်သက်တဲ့ကာလာရွေးလို့ရတယ်ဒီရောက်မှာဆိုသူ့ရဲ့ style ရှိတယ်ဒါ style နဲ့ကျွန်တော်အသုံးပြုခြင်းနဲ့ဆိုရင်လည်း style နဲ့ကနေကျွန်တော်ရွေးပြီးအသုံးပြုလို့ရပါတယ်အကယ်၍ဒီ style နဲ့ကနေမှကျွန်တော်တို့ကဒီမကြိုက်ဘူးဆိုရင်ဒီရောက်မှာကျွန်တော်ဒီမှာဒါ stroke ရှိတယ်ပေါ့နော်ဒီမှာဆိုရင် stroke ရှိတယ်ဒီ stroke ကိုကျွန်တော်တို့ကကိုကြိုက်တယ်လို့လိုက်ပြီးကာလာချိန်လို့ရပါတယ်တော့ကကြီးကျင်လည်းရတယ်ပေးကျင်လည်းရတယ်ပေါ့နော်စ
တုပ်ရှိတယ်ဒီအောက်မှာဆိုရင်ကျွန်တော် background ရှိမယ် background ဒီစာရဲ့ဟိုနောက်က background ပေါ့နော်အဲ့ဒီ background ကျွန်တော်အသုံးပြရတာဖြစ်ပါတယ်အဲ့ဒီမှာသူ့ရဲ့ color ဆိုရင်ကိုကြိုက်တဲ့ background အသုံးပြုလို့ရတယ် color ပေါ့နော်ကိုကြိုက်တဲ့ color ကိုချိန်ပြီးတော့အသုံးပြုလို့ရတယ်ဒီမှာဆိုရင် तू ကဂလိုးရှိမယ်ဂလိုးကကြတော့အဲဒီအပြင်နေမှာကျွန်တော်စလုံးနေမှာ तू ဝါပြီးမှာပေါ့နော်အဲဒီလိုမျိုးပုံစံ तू ကလောက်ပြီးမှာဖြစ်ပါတယ်ဂလိုးရှိရယ်ဒီအောက်ကကြတော့ကျွန်တော်ဒါ shadow shadow ကကြတော့စလုံးရဲ့နောက်မှာကျွန်တော်ဒါအရိပ်ထုတ်တာပေါ့နော်ဒီမှာဆိုရင်အရိပ်ထုတ်မယ်ကျွန်တော်ဒီ 3D ပုံစံမျိုးစလုံးရိုက်တဲ့အခါမှာဒီ shadow ကိုအသုံးပြုပြီးတော့ကျွန်တော်ကလှုပ်လို့ရပါတယ်။ဒါကျွန်တော်ကကြတော့ဒီမှာမြန်မာစာရိုက်ထားတာများပါတယ်တွေ့ကြအောင်ပေါ့နော်။ဒီရောက်ကတော့ cover ဖြစ်ပါတယ်။ဒီမှာဆိုရင် तू ကဒါကိုကြိုက်တယ်လို့အကွေးအဆန့်နေကြအောင်လှုပ်လို့ရတယ်။ဒီမှာတော့အားလုံးကျွန်တော်လှုပ်လို့ရတယ်။တော့ကဒါဒီကောင်စတုပ်ကိုကျွန်တော်ပြန်ဖြုတ်လိုက်မယ โอเคဒါဒီလိုမျိုးကျွန်တော်တို့ကစလုံးတွေလိုက်ပြီးလုပ်ပြီးလို့ရတယ်။ဒါဆို तू က key frame နေချပြီးလုပ်လို့ရတယ်ပေါ့နော်။โอเคနောက်ထပ်တစ်ခုကကြတော့ကျွန်တော်ဒီလိုစလုံးရပြီဆိုရင်ဒီထက်မှဆိုရင် तू က effect တွေရှိတယ်။ effect ရှိမယ်ဒါကိုကြိုက်နှစ်သက်တဲ့ပုံစံမျိုးကိုအသုံးပြုလို့ရတယ်။ဒီလိုပုံစံဆိုဒီလိုပုံစံပေါ့နော对ဒီမှာ stop ကရန်ကြီးများနေဆို stop ကိုကျွန်တော်ဟိုကပြန်ပြီး short ထားလို့ရတယ် okay နောက်ထပ်တစ်ခုကကျွန်တော်ဒီစာကြောင်းကိုကျွန်တော်တို့ဒီစာကြောင်းကိုကျွန်တော်တို့ကဒီမှာ animation လုပ်မယ်ပေါ့เนาะ animation ဆိုရင်ဒီမှာ animation ဆိုတဲ့ထဲကိုကျွန်တော်ဝင်လိုက်မယ် animation เนี่ยကကြတော့ပုံစံကြီးအများကြီးရှိပါတယ်เนาะဒီမှာဆိုရင်ကိုကြိုက်တယ်လို့ရွေးလို့ရပါတယ်ကဲသူကဒီပုံစံပေါ့နော်အများကြီးရှိပါရင်တော့ဒီထဲမှာဒီအောက်မှာဆိုရင်လည်းအများကြီးပါအဲကိုကြိုက်တယ်လို့ရွေးချယ်ပြီးအသုံးပြုလို့ရပါတယ်
โอเคที่อาจจะตัวเมียนี่นะที่เอามาตัวสักกันจะเนรุปนะถ้าที่ duration ของจำนวนรู้ว่าที่พวกคุณเนี่ยตู้เป็นยาวไว้เนาะกูใจตลอดปนะที่มาส่วนตู้จะเพิ่มจีบโอเคที่อาส่วนตัวเนี่ยนี่นี่ตัวพี่ที่จะปูเป็นนี่จีเนี่ยส่วนที่กองไล่ไปเชิงพี่มาเนาะ duration ไล่ไปเชิงพี่มาโอเคที่เรียกมีว่าเนาะที่เอามาส่วนตู้เนี่ยดีแอนิเมชันนี่ย้ายสีไปเลยที่เท่ามาไม่สุดหรอกกูใจเนี่ยแต่เดี๋ยวไล่ไปต้องจุดยาวไปเลยโอเคถ้าส่วนน้องก็เก็บสวยเลยมาเนี่ยมาซาดันทูจีเนี่ยคุมาซาเนี่ยต้องพิมพ์เองฉันว่าไม่สุดเลยเส้นเดียวเลยไม่รู้จะทำมาเลยดีเนี่ยมาซาไม่ใช่เดียวส่วนน้องฉันว่าดีวิดีโอเดสคริปชันเนี่ยมาโอวันนี้เราดาวน์โหลดแล้ววิดีโอเทต้องมีต้องพิมพ์ยาวไปเลยจะดีเล่นนี่เทบีทำไปบ้างน้องไอ้ดูอารมณ์เนี่ยเส้นเดียวเลยไม่รู้จะทำยังไงมาเลยอารมณ์เลยที่ดูมีอะไรมาเลย